Hello ကျွန်တော်ခိတ်ပါအခုတစ်ခါပြင်ပြမယ်မိကက်ကတော့ကျွန်တော်ရဲ့ Zuyan side ဘိုက်ကိုမိကက် label assistant ကိုတူပြအောင်နော် Let's go ပထမဥစ္စာတော့ပုံမှန်အတိုင်း foundation ချဒါပုံမှန်ဖြစ်ပါတယ်ဒီလိုရှိရင်တော့နာဒန်ဖုံးမှာဖြစ်ပါတယ်လို့ရှိရင်တော့ eyeshadow ချင်မှာဖြစ်ပါတယ်ကျွန်တော်ကတော့အပြောင်ဆိုမှဆိုတော့ shadow ပြောင်ဆိုမှဆိုတော့အခန်းကိုဖြောင်းနေခံမှာဖြစ်ပါတယ်ပြီးလို့ရှိရင်တော့ဟိုလေးမဲ shadow ပုံစံကိုပုံစံချမှာဖြစ်ပါတယ်Zodiac sign ဆိုတော့ natural sun လေးကဲအခုကတော့အပြောင်ဆိုမယ်ဆိုတော့ဟလာအပြောင်ရဲ့အစားနည်းနည်းမှာစိတ်ပြောင်လေးအရင်ခံပြီးတော့ဆိုမှာဖြစ်ပါတယ် Your smile lit up like a sunrise glow touch so soft where the seasons flow we met where the stars take their flight every moment with you feels just right whisper your name in the rush of the breeze love like an ocean rippling with ease ပြရတာပေါ့ဒီလိုစီရင်တော့ကျထန်နေခြင်းနဲ့အပြန်နေခြင်းနာလေးကိုထည့်ပါမယ် You and I forever wild and free ကြည့်ရတာလွယ်တယ်မြတ်အားလောက်ဝင်နေတော့ဒါလည်းမပြောနဲ့လေယာ Hands collide like waves on the shore every ဖြစ်ရရောက်ကြည့်ဖြစ်ရရောက်ကြည့်ကနေပြီဒီစီအောက်ဘက်မြက်ကွင်းလေးကိုဒီထင်းလေးဖြစ်အောင်အမဲလေးထဲမှာပြပါတယ် Love like an ocean rippling with ease heartbeats sink into this melody you and I forever wild and free even in dark skies your light remains through every shadow လေးတွေပေါင်းချပြီးပြီဆိုတော့မျက်ခုံးလေးဆွဲပါမယ် pain a rhythm of hearts no need to pretend မျက်ခုံးလေးအရင်ဆုံးပြီးနေဖက်ပေါင်းချ Whisper your name in the rush of the breeze love like an ocean နေကြည့်ရအောင်အေးဖြတ်ပြမှာနေကြည့်ရအောင်ကြမှာကွန်ဆလာနဲ့ဖြတ်နိုင်မယ်ဒီခုနပေါင်းငတ်ထားတာမျိုးပြန်ဖြည့်မှာဖြစ်ပါတယ် You and I forever wild and free มันไม่ขโมยมันหิวเราจะมากองสลากနဲ့ပြန်ဖုတ်လိုက်မယ်ညံပြန်လုပ်လိုက်မယ်မြေကမှန်တက်တာတော့မြေပြတော့မဟုတ်ပါလေဆိုတော့အရင်ကြာလေစိတ်ထဲမျက်စိလက်ဆက်မြေတွေထွက်အဲ့ဒါကြောင့်မြေပြတော့ဒီမှာဒီတောင်တူထဲပါမယ်
ရုပ်ဖြည့်နဲ့ရုပ်ကြည့် Elastic time, we sink or swim. Chocolate summers lasted years now. Seasons change so fast. Time's a river flowing clear. The future's now the past. Tick tock, the rhythm's on. Time's playing tricks again. Joy, the minutes soar. In pain they never end. Elastic goes, they stand and shrink. Memories blur faster than you think. One moment's forever, the next just a blink. In this elastic time, we sink or swim. So hold on tight to now, 'cause time won't wait for you. This elastic flow. အဲ့ဒါမှကြည့်ပါနီလိန်နဲ့ခွဲကြည့်ကြည့်ဟာပါနီလိန်နဲ့ဆက်ခွဲလေစတိတာရှိတော့ပဲ Elastic goes, they stand and shrink. Memories blur faster than you think. One moment's forever, the next just a blink. In this elastic ဒီလိုရှိရင်တော့နဖူးမှာ cycle zodiac sign တစ်စိတ်ရေးမှာဖြစ်ပါတယ် time won't wait for you. This elastic flow. ကဲဒါကတော့ Each second final result ပါနောက်ဆိုရလက်ပေါ့ပြီးပြီပေါ့နော်လက်ကိုလိုက်တိတယ်ပေါ့ zodiac sign ဆိုတော့ဘလင်းနဲ့ဖြစ်နေမှာပေါ့ကွယ်ဒီ final result ဒီနေ့ဒီခါကျမှ make up အတိတ်မျိုးနဲ့ပြန်လာခဲ့ပါမယ် bye bye